இ அவன் புதிய ဓမ္မဒါနကုသိုလ်ဖြစ်မွေးနေ့ရှင်ဘောင်ညာမြင့်ဖြစ်ဤ22နှစ်ပြည့်မွေးနေ့ပြည့်သူရှင်ကနိဗ္ဗာန်ဤထောက်ပဖြစ်ပါသည်အရှင်သုဒ္ဓမာရတိယတို့ဖြစ်ပါလေဒီနေ့ session မှာဆရာတို့ပြားဟောကြားခြင်းတရားစံဒုတိယနေ့ဓမ္မအချိန်ကိုနမောတတသုံးရည်ရွတ်ဆိုရင်ဖွင့်ပြီးတော့ကြားပါပြန်နမောဘဂဝါဘဂဝါဒေါအရဟံဒေါသမ္မာသမ္ဗုဒ္ဓံနမောတတဘဂဝါဒေါအရဟံဒေါသမ္မာသမ္ဗုဒ္ဓံနမောတတဘဂဝါဒေါအရဟံဒေါမန္တံဗုဒ္ဓတံတရားအမြတ်ဆုံးကြရနာတရားအမြတ်ဆုံးကြရနာသာသာအမြတ်ဆုံးကြရနာယရနာမြတ်ဆုံးနာမိဘပြာမာယုကံဩပါဒါကရောယုကြည်ညာတာညာယေရှုဘုရားဘုရားဝန်ကြီးပြန်ပါဘောဂတာဩဂတာဩဂတာဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်တို့သည်တဏှာဆက်ဆက်မိုက်ခုချင်းသည့်လောဘတရားနှိမ့်ဆက်သည့်အလျောက်ဒေါသတရားနှိမ့်ဆက်သည့်အလျောက်မောဟတရားနှိမ့်ဆက်သည့်အလျောက်ဖျားတရားတန်ခါယရဏမြသုံးပါးနှင့်မိဘဆရာသမားကျေးဇူးရှင်များတို့ပေါ်၌ကာယကံဝစီကံမနောကံတပ္ပဒေါသကတိန်သောပြစ်တို့ရှိကြပါကုန်၏ထိုပြစ်တို့သည်မကောင်းကျိုးကိုသာဆောင်တတ်ပါပေ၏ထိုပြစ်တို့ကိုနောင်ခါဆောင်စည်းရန်လူငါဒီခံခွင့်လွတ်ကြပါရန်တောင်းပန်ဝန်ချကြတော့ပါ၏ရှင်ဖျားအယတယပံကံဤရဏမြသုံးပါတို့ကိုယောတိမြန်တို့လက်အောင်မောရွက်ရှိခိုးပူဇုဘုမြုံမှရှုကြရရာတို့တကိစ္စခါရဝပဏာမကောင်းမှုကုသိုလ်ကံစေရဏတို့ကြောင့်အလုံးသောဤယောဂိတို့ဇင်ပေါင်းတို့သည်အလုံးသောနာကောင်းနမြနာပေါင်းတို့သည်အလုံးသောလူရှင်မိသားစုပေါင်းတို့သည်ကျမ်းမာခြင်းရှမ်းသာခြင်းယောဂဗျာတွေကင်းဝေးခြင်းစီးပွားဥစ္စာတွေတော်တဲ့ခြင်းဘုံကံတွေကြီးမားခြင်းတို့နဲ့ပြည့်စုံပြီးတော့ဤဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဘုရားတို့ဘုရားပြည့်စုံဆုမြတ်ပြည့်စုံရပါလို့ရှင်ဖေတာ။အဟံဗန္တိ။တိတရဏိနတဟ။နဝင်္ဂတံပန္နကတံ။ဝင်္ဂတံပန္နကတံ။ဥမ္မောတ္ထသီလံ။ဩတ္ထသီလံ။ဓမ္မယာဇာမိ။အမယာသမအနောဂဟံကတ္တဝါအနောဂဟံကတ္တဝါသီလံဒေထသီလံဒေမေဗန္တေဣဗန္တေယမဟံဝဒာမိတံဝဒေထအောမဗန္တိဘရှိဖျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ
Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Buddham dharanagassami, Dhammam dharanagassami, Sangham dharanagassami. Buddham dharanagassami, Dhammam dharanagassami, Sangham dharanagassami. Dodiyambi Buddham dharanagassami, Dodiyambi Dhammam dharanagassami. Dudiyambi Dangan Dharanagisami. Dudiyambi Bhutandranangisami. Dudiyambi Dhammandranangisami. Dudiyambi Dangan Dharanagisami. Dadiyambi Bhutandranangisami. Dadiyambi Dhammandranangisami. Dadiyambi Dangan Dharanagisami. Tatiyambi Bhutandranangisami, Tatiyambi Dhammandranangisami, Tatiyambi Dhangandranangisami. Dharana Gahana Baribona Amma Bandi Vashimpiya Pana Dibada Viramani Dekhabadan Dhamadiyami Anadi bada viramani dekhabadan tamadiyami. Adina dana viramani dekhabadan tamadiyami. Adina dana viramani dekhabadan tamadiyami. Abhyama zariya viramani dekhabadan tamadiyami. Abhyamasariya viramani dekhabadanda mariyami. Mudavada viramani dekhabadanda mariyami. Mudavada viramani dekhabadanda mariyami. Turamiraya mizabamanda dana viramani dekhabadanda mariyami. Suramiraya misabamaratana viramani dekhabadanda mariyami. Vigala bhojana viramani dekhabadanda mariyami. Vigala bhojana viramani dekhabadanda mariyami. Naisa ghida vadida viduga dhadana malaganda Vilebana Dharana Mandana Vibhudana Dhana Viramani Dekhabadan Dhamadiyami. Vibhudana Dhana Viramani Dekhabadan Dhamadiyami. Auzadayana Mahadharana Viramani Dekhabadan Dhamadiyami. Osadhyana Mahadhyana Viramani Dekhabadanda Mariyami. Medadaha Gadena Medadaha Gadena Sedada Medada Sababana Budedu Sababana Budedu Paraidwa Paraidwa Viharana Tamandiyami Padiyami Abhamandena Dilan Thambadita Amma Bandi Vashinti Miapia. The name of Mundo Yazakan yet to the Yanni Yudhiyani ma dima zayue bethara garo. Paramadaya ma lu ma shi, Taraisan zora ma shi, Yaujya zora ma shi, Mima zora ma shi bhoore. Paramadaya bhe ma ma shi. Pinya daya bhe, Tamudi disa bhe ma no shi ne me. Paramamya lhongne da ji me so ye ma shi bhoore. Tabe medima Paramadayama Luyau Yamima Mishibu
မရှိဘူးဆိုပြီးတော့လေအပြင်ဘက်ကပညာတရားကိုမယုံမသိလောက်ရင်အကုသို့ဖြစ်တာပဲမိဖမရှိဆိုပြီးတော့မိဖသွားတတ်လို့မရဘူးဖယားမရှိဘူးဆိုပြီးတော့ဖယားကိုမယုံမသိသွားလုံးလို့မရဘူးမယုံသေးတဲ့စိတ်နဲ့သွားလုံးလို့မရဘူးပြမားလို့တဲ့စိတ်နဲ့ပညာကိုသွားလုံးလို့မရဘူးဒါကြောင့်ပညာလေးသိရတယ်ပရမန်လေးသိရတမျိုးတွေသိနေရင်အယူဖြစ်သွားမယ်ပရမတ်မသိဘူးပညာပဲသိရင်လည်းပဲဒီပုဂ္ဂိုလ်အယူဖြစ်တာပဲအယူဆိုတာလောက်ကျင်တာလောက်ပြီးတော့အပေလေးပုံတော့သွားနိုင်ပညာကိုမသိဘဲနဲ့ပရမတ်ပဲသိရင်လည်းပဲဒီပုဂ္ဂိုလ်မဟုတ်ဘူးဒီပုဂ္ဂိုလ်ငရေသွားနိုင်ပညာပေါ်မှာဒီပုဂ္ဂိုလ်လောက်ကျင်တာလောက်တော့မယ်မိဘတွေပြစ်မှားတော့မယ်ပို့ဘုရားတရားသံဃာယရဏမြအပေါ်မှာပြစ်မှားတော့အဲ့လိုပညာပဲတက်တက်သိသွားတဲ့အရိယာလို့လည်းမရှိပါဒါကြောင့်အရိယာဖြစ်ပြီဆိုရင်ပညာရောပရမရောနှစ်ခုလုံးသဘောပေါက်သွားတာပညာရောပရမရောနှစ်ခုလုံးသဘောပေါက်သွားတယ်ဒါပြင်ဒီမှာပရမတရားနဲ့ကြည့်မယ်ဆိုရင်ပရမမြေလုံးနဲ့ကြည့်မယ်ဆိုရင်လူဆိုတာမရှိတရိုက်ဆန်ဆိုတာမရှိယောက်ျားမိန်းမဆိုတာမရှိဘူးဆိုတော့အဲ့ဒီမှာရေးထားတယ်ခတ်တံကြံတန်းချင်းယောစီချင်းတွန်ကန်းချင်းဘူအေးချင်းသဘောမှာလူတရိုက်ဆန်ယောက်ျားမိန်းမဆိုတာမရှိခတ်တံတဲ့သဘောမာကျွတဲ့သဘောမှာလူတရိုက်ဆန်လို့မရှိဘူးအဖို့မှန်လို့မရှိဘူးယောဇီးတဲ့သဘောတွန်းကန်တဲ့သဘောမှာလူတရိုက်ဆန်အဘောမဆိုတာမရှိဘူးနောက်ပြီးတော့မြင်တဲ့သဘောကြားတဲ့သဘောတွေ့တော့ခြင်းသဘောတို့မှာလူတရိုက်ဆန်ယောက်ျားမိန်းမဆိုတာမရှိဘူးစဉ်းစားကြံစည်ခြင်းသဘောမှာလူတရိုက်ဆန်ယောက်ျားမိန်းမဆိုတာမရှိဘူးဒါကတော့ဒါယောဂီတို့မနေ့ကလေးကဒါဆင်ခြင်ပြီးသွားကြ။နောပရမတ်ဒီငါမဟုတ်တဲ့။ဘာဖြစ်လို့ငါမဟုတ်လဲလို့မေးရင်မိမိသဘောမိမိအလိုဖြစ်ပြောဆိုဓာမြည့်ရွယ်မရတဲ့အတွက်ကြောင့်ငါမဟုတ်။စာတရေးထားတာကတော့ထောထောပရမတ်ယုတ်နာတရားတို့ကိုမိမိသဘောမိမိအလိုဖြင့်ပြောဆိုတမ်းမြည့်ရမရတဲ့အတွက်ကြောင့်ငါမဟုတ်ဆိုတော့ဘာဖြစ်လို့ပြောဆိုလို့မရလေးလို့မေးရင်အသက်ရှူတဲ့နှာခေါင်းကိုလည်းဟဲ့နှာခေါင်းကြီးရအသက်မရှူပါနဲ့မတွန်းကန်ပါနဲ့လို့ပြောလို့မရရိုစီးတဲ့ရေကိုလည်းပဲဟဲ့ရေရမရိုစီးပါနဲ့လို့ပြောထားလို့မရနာရဒုံနာကျင်နာကိုလည်းပဲမနာပါနဲ့မထုံပါနဲ့မကျင်ပါနဲ့လို့ပြောထားလို့မရမျက်စီကိုလည်းပဲလူနှစ်ယောက်လာရင်တယောက်ဝဲမြင်ပါလို့ပြောထားလို့မရနားကိုလည်းပဲဟောတံပဲကြားပါဒီတံမကြားပါနဲ့လို့ပြောထားလို့မရအတွေးကိုလည်းပဲဒီလိုပဲတွေးပါဒီလိုတော့မတွေးပါနဲ့ဒီနာပဲတွေးပါဒီအကြောင်းရာမတွေးပါနဲ့လို့တားမြစ်ပြုဆိုထားလို့မရ။ဒါကြောင့်ငါမဟုတ်ဘူးတဲ့။ဒါဆိုအဲ့ဒါကိုယောဂီတို့ကခန္ဓာနဲ့တည်တည်ရှာရှာလေးနေနေနဲ့တွေးကြည့်ရ။ဒါကတော့စာ။ဒါကစာဆိုတော့ပရိယတ္တိ။သုတ္တမယဉ္ဇဉ်။ဒါပရိယတ္တိဆိုတော့သုတ္တမယစိန္ဒမယဆိုတာကတော့ခန္ဓာကိုယ်နဲ့စဉ်းစားကြည့်ရမြေကိုယ်ရဲ့မျက်စိနဲ့မြင်တိုင်းကြားတိုင်းမှာအိုးငါတခုမှတကယ်ထိရှုပ်လို့မရပါရောလားအရှိကောရှိတိုင်းပဲမြင်ပါရောလားအရှိကောရှိတိုင်းပဲကြားပါရောလားလို့အဲဒီလိုယောဂီတို့အဲဒီလိုကိုယ့်ရဲ့ဉာဏ်ကိုယ့်ရဲ့ခန္ဓာတည်းမှာနှလုံးသွင်းကြည့်ကြရမယ်
ဒါကလည်းတကယ်တော့မနေကလေးကပြီးသွားပါပြီ။အပြင်အဲ့ဒီမှာသာမညလက္ခဏာယောဂီတို့ပြည့်ရှင်တဲ့အပြည့်အခုမှရောက်ယောဂီတို့ကအရင်ပြည့်ရှင်ရောက်ကလေးကတခါတည်းအနိစ္စလေးပါလေသူကရှုခြင်းဘုရားကတော့မပြည့်ရှင်ဘူးပြင်းလို့ဟုတ်ပြည့်ပြီဒီသဘာဝတရားစုတော်သည်တည်မြဲခြင်းမရှိပြည့်စည်နေကြ၏ဆိုတော့ဘာပြောတာလဲဟိုနှုတ်ကပဲပြည့်တယ်ပြည့်တယ်လို့လည်းပြောလို့မရဘူးဉာဏ်ကလည်းတကယ်ပြည့်ရဉာဏ်ကလည်းတကယ်ပြည့်ဖို့လို့နှုတ်ကအပြည့်အပြည့်အနိစ္စဒုက္ခအနတ္တပြောတာကလွဲ့လွဲ့နေဘုံဘုံတော်မွေးကလေးကအနိစ္စဒုက္ခအနတ္တရမိဖတွေပဋိစိတ်တာတွေ့ဘူးတာပရိပရိစည်းတဲ့ကံပြီးတော့ဘလို့စိတ်တုံးဆိုတော့အနိစ္စတလုံးဒုက္ခတလုံးအနတ္တတလုံးရှာရတယ်တဲ့ပရိစိတ်တာဆိုတော့ဒီစကလုံးတွေကသိတယ်ဒါပေမဲ့ဉာဏ်ထဲမှာတော့မသိဘူး။သိတာကတော့မွေးကလေးကအနိစ္စဒုက္ခအနတ္တဒီစလုံးတွေဖုံးဖုံးလို့လည်းရပါ။လူကြီးတွေပဋိစိတ်ရအနိစ္စဒုက္ခအနတ္တရှေ့ခေတ်ကတချို့တွေတော့စိတ်ကြ။ဒါပြင်ယခုတော့ဉာဏ်နဲ့သိဖို့လိုလာပြီ။တည်မြဲခြင်းမရှိတည်မနေဘူးတဲ့။ပြည့်သွားတယ်တဲ့။ဇာတိမှာဆိုရင်ဘယံပတာပြည့်တယ်ပြည့်တာတော့မှဘယံပတာဆိုပဲ။အဲ့လိုကိုပါတာအနိစ္စလက္ခဏာတဲ့အနိစ္စလက္ခဏာအလုံးစကလုံးအလုံး20ရှိတယ်ထင်တယ်ခုနကတော့ B9 ထုတ်ပြီးတော့ကတ်ထားဆိုအလုံးအလုံး20ထင်တယ်အဲ့ဒီမှာဘယံပတာပြည့်ဤဖယောဖယေပြည့်ဤဒါတွေကအစကုန်ပါယခုလည်းပဲဒီမှာတည်မြဲခြင်းမရှိဘူးပြည့်စည်နေတယ်ဆိုတော့ယောဂီတို့ခန္ဓာကိုယ်အခြေကြရက်နဲ့စဉ်းစားလိုက်မနေ့ကနာရာသည်ယနေ့မရှိတော့ပထမရှင်မနာတဲ့အနာကျင်ခြင်းသည်ဒုတိယရှင်တရားထိုင်တဲ့အခါမရှိတော့လေတွေကတော့ဝင်ပြီးရင်ပြည့်ရင်ထွက်ပြီးရင်ပြည့်ရင်ပဲပူရာအေးဒါကလည်းပဲအကြောင်းကျိုးမညင်ညွတ်တဲ့အခိုက်တန့်လေးပဲပြီးတော့တသက်လုံးခန္ဓာတည်းကနေတာမဟုတ်ဘူးနောက်ပြီးတော့ယောဂီတို့မျက်စိနဲ့မြင်တော့လည်းပဲမျက်လုံးထင်းမှဘေပုံရိပ်မှမကြံဘူးဒေတာကိုတော့ဥနောက်ထင်းမှသိမ့်ထားတယ်ဒါတော့ပဲနားနဲ့ကြားတော့လည်းနားထင်းမှဘေစကလုံးမှမကြံဘူးတွေးတော့လည်းပဲအတွေးအာယုံထင်းမှဘေအတွေးမှမကြံဘူးသိရင်ထပ်တွေးရတာစိတ်ကလည်းသိပြီးတော့ပြတ်တာပဲသိပြီးတော့ပြတ်တာဒီမှာတိလိုက်တယ်ကိုစိုးလို့တိလိုက်တယ်ပြီးတော့ဒီဘက်လှိမ့်လိုက်တယ်အဲ့ဒီကိုစိုးလို့တိတဲ့စိတ်မရှိတော့ပြည့်သွားတယ်ဒါဆိုရင်ယောဂီတို့ဘာပဲလှုပ်လှုပ်ပြည့်နေတယ်တဲ့ဒါပေမဲ့ယောဂီတို့တန်တရာဖြစ်เสียရမပြည့်တာတခုရှိသေးတယ်ဓာတ်လေးပါးတည်းအတုံးခေကြီးသူကြတော့ပြည့်တယ်လို့ပြောတာထက်ကြီးရင်ဆွေးမြေ့နေတယ်သက်တမ်းကုန်ဆုံးနေတယ်လို့ပြောရင်ဉာဏ်ထဲမှာပေါ်ထင်ရှားတယ်အဲ့ဒါလေးပဲပြောရရင်တော့ပြစ်ထားပါပဲဒါပေမဲ့ဉာဏ်ထိမှထင်ရှားအောင်လို့ခန္ဓာကိုယ်ကြီးကမနေ့ကလည်းဒီလေဒီနေ့လည်းဒီလေပုံမဒီပုံမှန်လေးကြည့်ရင်မပြစ်သလိုပဲယောဂီတော့ခန္ဓာကိုယ်ဒီမှာဓမ္မံကြည့်မပြောကြလို့ယောဂီတော့တရားလာထိုင်လို့ရတာပေါ့ဒါပြင်ဘေးမှာပြည့်တုံးလို့မေးရင်သူ့ရဲ့ပြည့်ပုံကပျော်ကြသွားတာမဟုတ်ဘူးကြိုးသွားတာမဟုတ်ဘူးကြီးရင့်နေတာဆွေးမြေ့နေတာပြောရရင် aspartate ကုန်နေတာအဲ့ဒါပြက်တာပဲယောဂီတို့ထိုင်နေတဲ့ကျင်းပြင် aspartate ကုန်နေပြီကြာပြီလေတနည်းကြော်ပြီအာယောဂီတို့ကြောကြရင်သတိနဲ့ထိုင်ကြအထသာဆိုတော့နေပူလိုက်မိုးရွာလိုက် aspartate ကကုန်နေတာဘုံတို့လက်တည်းရှိတယ်ဒီခန္ဓာကိုယ်ကြီးကလည်းပဲစက္ကန့်တိုင်းမှာသူကပြောင်းနေတယ်ဘယ်ကိုပြောင်းနေလဲဆိုတော့ပြောရရင်တော့ aspartate ကုန်ပြီးတော့ဆွေးမြေ့ယိုယွင်းအိုမင်းတဲ့ဘက်သို့သွားနေတာပြစည်းတဲ့ဘက်သို့သွားနေတာပုံတရံကြည့်ရင်တော့မနေ့ကလည်းဒီပုံတရံပဲဒီနေ့လည်းဒီပုံတရံပဲမသိတာ
我表都表都嘛不，他们帮的人阿爷个咯，过夜大妈面龙年个咯没地道，大妈面龙年没地道呗，没年面龙年地呀嘛个哦，看那个伊说啦，那边晒干的嘛表你的，每年要嘛得看季节嘛好不，晒干的嘛季节表对你的，落得落地呀。那边吧，阿爷我住的阿龙个那边，这边面里的阿爷我住东山的阿龙哈。世間大ま表你的大公你的但但大家看没别急所言也会打大家洗澡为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 表你的 quality 个里面读到蒙德人阿片个读完读没 quality 又多比 quality 又多有个叫蒙德巴的委员记得台地巴的记者蒙德人家都提蒙德人们，他们提公开你那边，公开你人这个阿哈亚没批到，阿哈亚没批到，阿人家说话说蒙德库国的汤所以，提公开你说那库国那库国的汤那样，阿拉有几多个流泪流鼻的回来，阿里蒙啥咯没先批到被灭的，阿个得得那边讲批到。阿拉我读呗，米哈吉回答的咯咯，他唱嘞，他故意的咯咯，同意讲罗拉玛干，同意讲罗拉玛干嘞。我咋说嘞？是因为阿哈拉皮达曼达的没事了，阿因个皮斯达的达的个公松多哩。阿拉个啥因把皮姆勒说了，没生喵喵多哩，没生喵喵多哩，他叫迪尼。陪你个沙头的嘞，沙头的蒙地过着阿皮松，毛多又多，皮皮先又多，蒙个罗地单讲给。他说：“因不蒙罗有几多，我也看到过个嘞，世间大嘛表你的，世间大表你的，陪先几罗几毛么地无几多了，我来这个也是中了破一片了。”培训一路进慢慢的，他说的明年要的别是这个来的，别你家表你的，之前你的睡眠有缘我们你的，他说的不了这个龙的龙脉进入一下的，哦，路有得西有得没有，阿龙到哎呀我读哈，内部阿多，北京说的班长都阿别别你家。有有我有不比你家，这就阿弥要多的讲的，也会比也会要多，阿比面，阿比面的留啊也会比多，个个阿比么面都讲个，所以留要的话要得没有啊，都比你家了，别讲嘛，一旦你那么细，但是的话的嘞，一旦你那么细，不么多面的要的东上呢？阿龙的嘞，一旦的啦没修，那种个方面积嘞，一旦没嘞，都嘞别的啦。都也得等个，哦，比利安把老手嘞，把嘞家父把嘞，小嫂的嘛拍破的，哎，都嘛嘞得等死的，都嘛嘞得等嘞，说了，都嘞家咯，都嘞别死嘛，都嘞别死嘛，嘛你你个爸妈嘞，别得等死。家都都来别死嘛，要互动多多都啊，你来别死啦，别话都啊挂啦啦，把他妈的龙龙开开嘞，帮我让那个都啊部队做啦，都让我们家父没媳妇，多嘛当嘛，陪伴干嘛来没媳妇，没来没媳妇，也当当没落吧，多嘛你要的也当也的也的落，帮我让那个都啊在没死的落，那古个把别来了说，个话你你龙一个来挂啦，别死啦了，你来挂啦。我拉到你那里话不啦，我为了阿布列米哈啦，阿布列米哈啦。那半夜半夜呢，一个把一个的，两个把一个的，别别多嘛，表面。那另外几几啦嘛，几啦人，我个把那你的你啦。我拉到新的米米的样那个，我为了阿英特米哈啦，米哈拉到波布啦。那为了刘立刚说的阿布列个的米哈吉说的。他说的有一路他说的龙哈地面的别是说了他哭妈妈媳妇阿龙的表你的别你的
ဒီတဲ့ဘဲတော့သွားနေကြတယ်ဆိုတာယောဂီတော့ညံနဲ့နှလုံးသွင်းရဒီတဲ့ဘဲတော့သွားနေကြဒါဖြင့်အဓိကတော့အဲ့ဒီစကလုံးတစ်လုံးကိုအဓိကဖုံးဖို့တော့မှတ်ကြည့်ကြမယ်ဒါဖြင့်ယောဂီတော့တံပလင်ခွေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူလိုက်ပါခန္ဓာကိုယ်ကြီးကိုတစ်တစ်မမထခန္ဓာကိုယ်ကြီးကိုတစ်တစ်မမထတိတိတန်တန်ထပြီးရင်ဟောဒီခန္ဓာကိုယ်ကြီးကိုကိုယ်နဲ့မဆိုင်သလိုအသာလည်းလွှတ်ရှာထားလိုက်ခန္ဓာကိုယ်ကြီးကဖြစ်ပေါ်လာတဲ့အပေါ်မှာခံစားမှုမရှိပါစေနဲ့ခန္ဓာကိုယ်ကြီးဖြစ်ပေါ်လာတဲ့အပေါ်မှာလေလံလာတဲ့အပေါ်မှာလိုက်ပြီးတော့မသိပါနဲ့လိုက်ပြီးတော့မခံစားပါနဲ့လိုက်ပြီးတော့မသိနဲ့လိုက်ပြီးတော့မခံစားနဲ့သူနဲ့မပေါင်းနဲ့အရှင်ထိုင်မိုင်းတတ်တယ်ဒီလိုယောဂီတို့ရဲ့ခန္ဓာတည်းမှာသဘာဝတရားများသူ့အလုံးသူလုံးနေကြတာကိုကိုယ်နဲ့မဆိုင်သလိုမျိုးကြည့်လိုက်ပါ
နာဂအတန်းကြားနေတာလေကိုနဲ့မဆိုင်ဘူးကိုမဟုတ်ဘူးစိတ်ကလေးကတွေးနေတာလေကိုနဲ့မဆိုင်ဘူးကိုမဟုတ်ဘူးခန္ဓာကိုယ်ကတွေးကြည့်နေတာလေကိုနဲ့မဆိုင်ဘူးကိုမဟုတ်ဘူးဂုံဂုံပြောရရင်ယခုထိုင်းနေတဲ့ခန္ဓာကိုယ်ကြီးကစားဒါတိငါနဲ့လေးမဆိုင်ဘူးငါလေးမဟုတ်ဘူးငါလေးမသိဘူးဒီလိုသာအာယုံပြုထားလိုက်ကိုယ်နဲ့မဆိုင်ကိုမဟုတ်တဲ့ခန္ဓာကိုယ်ကိုယ်နဲ့မဆိုင်ကိုမဟုတ်တဲ့သဘာဝတရားများသူတို့အလုံးသူတို့လုံနေကြပြီကိုယ့်ရဲ့လုံးလပယောဂဆိုတာတခုမှမပါဘူးအဲ့ဒီအနတ္တသဘောကိုအရင်ဆုံးကြည့်လိုက်ပါကိုယ်နဲ့မဆိုင်ကိုယ်နဲ့မပတ်တဲ့ခန္ဓာကိုယ်ကြီးကသူ့လုံသူလုံနေတယ်အဲ့ဒီလိုသူ့လုံသူနှုတ်နေတယ်လို့မြင်ဖို့အဲ့ဒီလိုမြင်ဖို့အတွက်ယောဂီတို့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုဒီတိုင်းစိတ်ကထိန်းချုပ်ထားခြင်းမရှိတဲ့ခန္ဓာမျိုးရအောင်ယူရမယ်သူ့တဘာဝသူ့တိုင်းတဲ့တည်နေတဲ့အနေထားမျိုးရအောင်ယူရမယ်
ခန္ဓာကိုယ်တစ်ခုလုံးကိုလှစ်ပတ်ပြီးတော့အာယုံပြုကြည်ပါ။ဖရာတစ်ခုမှကိုယ်တဘောကိုယ်အလိုပါဝင်ရာခြင်းမရှိမိမိရဲ့လုံလပယောကပါဝင်ရာခြင်းမရှိအလုံးဟာသူ့လုံသူလုံနေတယ်အလုံးဟာသူ့လုံသူလုံဆောင်နေကြတယ်အလုံးဟာသူအလုံးသူလုံဆောင်နေကြပါ၏ဒါဖြင့်လုံသမြတ်တည်တန့်သလားလို့ပြန်ကြည့်လိုက်လုံသမြတ်တည်တန့်သလားလို့ပြန်ကြည့်လိုက်ပြန်လို့လည်းပဲလုံသမြတ်တည်တန့်ခြင်းမရှိလုံသမြတ်တည်တန့်ခြင်းမရှိဘူးလုံသမြတည်တန့်ခြင်းမရှိမြင်တော့လည်းပဲပြက်ကြားတော့လည်းပဲပြောက်တွေ့တော့လည်းပဲပြောက်နာကျင်ဘူးအေးဒါတွေကိုတွေ့ထိပြန်တော့လည်းပဲပြောက်အလုံးဟာတခဏပါပဲအလုံးဟာတခဏပဲတည်မြဲပါယခုတော့ခန္ဓာကိုယ်တွေကနာရထုံနာကျင်တာရောအရင်ကနာကျင်မှုမှန်ပေါ့ယခုမရှိတော့ပါအရင်ကကောင်းတဲ့အတွေ့အထိတွေတွေ့ထိမှုမှန်ပေါ့ယခုမရှိတော့အရင်ကပူတာလည်းဖြစ်မှုမယ်အေးတာလည်းဖြစ်မှုမယ်ယခုမရှိတော့မျက်စိကလည်းမွေးကလေးကမြင်လာတာယခုဒီမျက်လုံးထဲမှာဘာမှမကြံပါမျက်လုံးပြတာမျက်လုံးမှုန်တာဝါတာပဲအဖတ်တင်တာပဲကြည်တာများလို့နာကလည်းမြောင်များစွာကြာပြီးပြီယခုဒီခန္ဓာဒီမှာဘာမှအဖတ်မတင်ဘူးဘာမှမကြံရစ်ဘူးအတွေ့လေဒီလိုပဲစိတ်တလောက်တွေဘာမှအဖတ်မတင်ဘူးစိတ်တလောက်တွေဘာမှအဖတ်မတင်ဘူးတိရောလေဒီလိုပဲစိတ်တလောက်ဒီဘောင်တွေဥတိမလဲဘလို့ခံစားမလဲဘလို့မှတ်သားမလဲဘလို့ဝေဖန်သုံးသားမလဲကြိုက်တယ်လို့လို့တခဏံပါပဲယောဂီတို့တခဏံပါပဲ
ခန္ဓာကိုယ်ကြီးကိုလှစ်ပတ်ပြီးတော့အာယုံပြုတ်ပေးပါဘောတိုင်းဘောတိုင်းသူ့အလုပ်သူလုပ်နေတာပဲလို့နှလုံးသွင်းပေးပါဖြစ်တိုင်းဖြစ်တိုင်းတခဏပါပဲလို့နှလုံးသွင်းပေးပါတခဏပဲဖြစ်သမျှပုံသမျှတခဏတဲ့ဖြစ်သမျှပုံသမျှတခဏဖြစ်သမျှဘောသမျှတခဏဖြစ်သမျှဘောသမျှကိုယ့်ရဲ့လုံလပယောကမပါဖြစ်သမျှဘောသမျှမြမိမိရဲ့လုံလပယောကဆိုတာမပါဘူးယောဂီတို့သိကြလဲနှလုံးသွင်းပေးယောဂီတို့ကတော့အဟုတ်ကြီးထင်ပြီးတော့ကြိုးစားလိုက်တာလက်ဆက်သတ်တော့ဘာမှမဟုတ်ပါရောလားဘာမှမတော်မတတ်တဲ့သံသမီးကိုပိုက်ဆံအကုန်ကြခံပြီးတော့ကြောင်းထားပေးတယ်လို့ပေါ့ကိုကတော့ဖြစ်မှဖြစ်ပါစေဆိုပြီးတော့ဒီမရှိကြီးကြီးနဲ့ယူစုပြောထောင်မွေးမြူလိုက်ရတာနောက်ဆုံးတော့ဘာမှမဟုတ်ဘူးဘာမှအသုံးမကျဘူးအဲ့ဒီသဘောလိုပဲယခုလေးပဲ။ဩဟုတ်မလားဟုတ်မလားဆိုပြီးတော့ကြိုးစားလာခဲ့တာအသက်ယခုထိရှိနေပြီဘာမှအဖတ်မတင်သေးဘူးအနိစ္စဖြစ်သမျှပြည့်သွားတာပဲလုံးသမျှငန်းထင်ပြီးတော့ပင်ပန်းလာလိုက်တာလက်ဆက်သတ်တော့ကိုမပါလေသူကသူ့လုံးသူလုံးထာကိုကိုမပါလေလုံးနေတာပဲတဲ့ကိုမပါလေလုံးနေတာပဲစေကလေးကိုအေးချင်းချင်းထပ်ပြီးတော့နှလုံးသွင်းပေးနှလုံးသွင်းပေးကိုယ်နဲ့မဆိုင်သလိုနှလုံးသွင်းကိုယ်နဲ့မပတ်သက်သလိုနှလုံးသွင်းဖြစ်သမျှပြည့်မေးလို့နှလုံးသွင်းတဏှာလေးမှကြည့်မနေနဲ့တွေ့တာကိုလည်းကြည့်ကြားတာကိုလည်းကြည့်တွေ့ထတာကိုလည်းကြည့်တိရာကိုလည်းကြည့်ရှိသမျှပရမတရားများစုဆောင်းတတ်ပါစေရှိသမျှပရမတရားများကိုရှာဖွေတတ်ပါစေအောင်ရှင်ယောဂီတို့ယခုဆက်လက်ပြီးတော့ကိုယ်နာရီထိမိမိတို့အစဉ်ပြေတဲ့ခန္ဓာကိုယ်ဣရိယာပုတ်ဖြင့်
တရားစွာနားလည်အောင်ကြည့်ရှုကြမယ်။ဘာအဓိကကြည့်ရမလဲဆိုရင်ခန္ဓာကိုယ်ရှည်လက်ပေါင်းလူဆိုတဲ့ပုံသဏ္ဍာန်ကိုဖျောက်ပြီးတော့ယခုပုံနေတဲ့သဘာဝတရားအလုံးကိုစုဆောင်းတတ်ပါစေ။အဲ့ဒီစုဆောင်းထားတဲ့သဘာဝတရားသည်လူယောက်ျားမိန်းမမရှိဘူးဆိုတာသိပါစေ။အဲ့ဒီစုဆောင်းထားတဲ့သဘာဝတရားများသူ့လုံသူလုံနေကြတယ်ဆိုတာသိပါစေ။အဲ့ဒီစုဆောင်းထားတဲ့သဘာဝတရားများဖြစ်ပြီးတော့ပြည့်နေကြတယ်ဆိုတာယောဂီတို့ဉာဏ်နဲ့သိပါစေ။